อันนี้อะคูกระเชิญบ้ามาสุดเลยแต่ตัวโตนี่จ้าไอ้กองนี่รีบวันนี่มาเซ็งง่ายมาเซ็งง่ายว่าอยู่แล้วส่วนแต่กองเงินมีอะไรสุดเลยปงสามยูเนี่ยตัวท้าได้เลยเป็นยานี่บาดเจ็บเลยเป็นยานี่บาดเจ็บเลยอะไรมีตีเอาทีตัวแล้วว่าโอ้เล่จ้าเนี่ยวะเนาะที่กองอากงลงเซ็งไม่สุดน่าจะจีเด็ดเออซีที่มีอะคุณน่ะพงนี่บาดเลยคนลงเผาชาไปเลยพี่ตัวลงเผาชาพี่ตัวลงเผาชาไปเลยนะกูรู้ละตู้รู้ละโอ้มาตีกูวะเนาะแล้วยันน้องว่าแต่กูให้มาส่วนคุณน่ะโอ้อามีพ่อเลยอะลีจังพี่กูลามาลองจับละโอเคอารมณ์แม่มิงลาวะเออใช่มิงลาวะบ่เนาะโอเคดีเข้าดาจังว่าอายาๆตะเถิงก้องบ่เนาะตะเถิงก้องนี่เมธีลาญินโนกันจี้อ่ะนำมาจะจัดตัวได้ลีนตะเซนอาจารย์บ่เนาะบาลีนဖြစ်တယ်เออดีลีนอ่ะบลุเยจี้ได้ลีนဖြစ်တယ်ဆိုတော့เจ้าပြောပြပေါ့เนาะပြောပြใจยุเมินบ่เนาะอธิก็တော့ดาจังโหยัดป้ายมาโหเว้ยดาดีๆลีนปုံเตเลตินไล่ดีอ่ะดีอายุเกลีบ่เนาะตินပြီးတော့เมินพอดิขอบ่าวนี่ลุไล่บ่เนาะอะคือတော့ลงอ่ะตะเถิงก้องจ้ายาได้บ่เนาะအဲ့မဲ့တရင်ကောင်းကြားရပြီးတော့အဲဘယ်လိုပြောမလဲအခုရှင်းပြမယ်ပေါ့နော်တချို့တချို့ကဒါကိုဘယ်လိုလဲခီးတဲ့တင်လားဗာလားအဲ့လိုတင်နေကြပါတော့နော်အဲ့ဒါပဲတို့ဆရာကြီးနည်းနည်းပြောပြပြီးပေါ့နော်ပြောပြပြီးဒီလေရဘာမျိုးစားဖြစ်တယ်ဘာကြောင့်မလို့ဒီမျိုးစားဆိုပြီးတော့ယူစားလို့ရတယ်ပေါ့နော်အဲ့ဒါလေးပြောပြပြီးဘာလို့လဲဆိုတော့သူကအဲ့ညောင်ပိတ်ထားတယ်ဟုတ်တယ်ဖြတ်တန်းခွင့်မပေးဘူးပြီးရင်သူတို့တက်နားမှာဖြစ်တဲ့အတွက်ပေါ့နော်သူကကောင်းကောင်းဆိုးမှုမှုယူပြီးတော့တပုတ်တော့ရိုက်ခွင့်မပေးတော့တရင်စားနာပြောက်တယ်အဲအဲ့လိုအဲ့ဒီနေရာကျွန်တော်တို့စနေနေ့ပေါ့စနေနေ့ရုံပိတ်ရက်ကြီးရုံပိတ်ရက်ကမှခုနကိုကြီးကဒီ channel ကွင်းကတက်တဲ့လေးတွေကအများကြီးပဲအများကြီးပဲအဲ့လေးမျိုးစားတွေကြည့်လိုက်တဲ့ခါကျတော့ Y8 ရော ATR72 ရော Y12 ရော Beach ကောနောက်ပြီးတော့ Jet Fighter တွေရောဒီအများကြီးတက်တာအများကြီးတက်တာတက်တာတော့သူကဒီခစ်တဲ့သတင်းကိုကြည့်လိုက်တော့လဲ7နာရီဝင်းကျင်လို့ဟိုကဖြစ်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်စို့တွေလိုက်ကြည့်တဲ့ခါကျတော့ကျွန်တော်7နာရီ32လောက်မှာ ATR72 ကတက်ထားတာတက်ထားတော့ဟာไอ้เดีย72ตั้วแม่เนี่ยบ่โฮมเลนโหบ่ารู้บ่ตั้วมล่ะบ่ไอ้ไล่ไปแล้วโหโหเช็คอินไล่ดอกเลยไอ้เดีย72ขึ้นมาทีนไล่ล่ะปฐมาไอ้เดีย72บ่เนาะจ้ะไอ้ญีนอกันเบ้ซอญีนอกันเบ้มาแล้วกูก็สิตักก็ชื่ออ๋อตักก็ชื่อนี่แหละคราวจ้ะผิดๆชินเบ้คุณน่ะไอ้ญีนาตะวันจีนตักก็นี่ภิ้วไว้ภิ้วน่ะตะป่งย้ายลงไม่เอาหมัดตั้งอยู่ลงไม่เอาตะเถิงพุงก็หลุดตะเถิงพุงก็หลุดอ่ะบ่หลุดได้เฉยมาအဲမေးမေးနဲ့အဲအဲ့ဒါကိုဆရာရဲ့ရအောင်လိုက်စုံစမ်းလိုက်စုံစမ်းစုံစမ်းစုံစမ်းနေတဲ့အဲကမြင်းတော်ကံဂျွာအမျိုးတွေပါပေါ်လာအဲမျိုးပေါ်လာတော့ခုနဟိုမာလေဒီလေပြက်ကြတာတော့ဟုတ်တယ်ပေါ့နော်ပိုက်လို့မပါဘူးပေါ့ပိုက်လို့ပိုက်လို့မောင်းတဲ့လေမဟုတ်ဘူးလေဆိုလူမောင်းတဲ့လေမဟုတ်ဘူးလူမောင်းတဲ့လေမဟုတ်ဘူးဆိုတော့ကျွန်တော်ဒိတ်ဆိုတန်းတီးလိုက်တာဒီ channel မှာရှိတာဒါ CH3 ပဲဖြစ်နိုင်တယ်ပေါ့နော် CH3 ဖြစ်ဖို့များတယ်။ဘာကြောင့်လဲ?ဘာကြောင့်လဲဆိုတော့မောင်းသူမဲ့ပေါ့နော်။ဘာကြောင့်ပြောနိုင်တာလဲဆိုတော့ကျွန်တော်တို့ဒီပိုက်လော့ဆိုရင်သေးမှာဟုတ်ကျွန်တော်တို့ပိုက်လော့သေးလို့ရှိရင်ခုနလိုအုတ်ကပဲဖြစ်ဖြစ်ခုနလို KA ဆိုလဲ KA လင်အုတ်ကပိုက်လော့သေးဆုံးတဲ့အကြောင်းတော့တဖြည်းဖြည်းတို့မိသားစုတွေပါရင်တည်ပြီးတော့ဒီတက်လာရှန်ထွက်လာမှာပေါ့နော်။ဟိုကလုံးဝ EDR 42ဆိုလဲတက်လာမှာတက်လာမှာပဲ EDR 42ဆိုရင်လည်းဘိုးကြီးရယ်ဟို72ဆိုရင်လည်း passenger တွေအများကြီးပါတာဟုတ်။အေးလေတက်လာ passenger ပါတဲ့ခါကျတော့တက်လာမှာပဲပေါ့နော်။လုံးဝအခုကသတင်းအစနာပျောက်သွားတာပေါ့ CH3 ပဲပေါ့CH3 ကဒါနဲ့ဆိုရင်ကျွန်တော်သိသလောက်ကျွန်တော်တို့2023ခုနှစ်လောက်ပါလေဟုတ်မကွေးတိုင်းအတွင်းထဲမှာ CH3 ပြတ်ကြဘူးလေဟုတ်ဒါပေမဲ့အခုလိုပဲသတင်းကတိတယ်မှာအစနာမထွက်ပဲနဲ့ထွက်ဘူးလူကမပါတော့ဟုတ်တယ်ဒါ CH3 ကဒါနှစ်ကြိမ်မြောက်နှစ်ကြိမ်မြောက်နှစ်ကြိမ်မြောက်ပေါ့နော်အဲ့တော့အဲ CH3 ဆိုတော့ဒါမောင်းလို့မဲ့ drone UAV ပေါ့နော်အဓိကဒီကောင်လင်းလို့လည်းပြောလို့ရတယ်လင်းမဟုတ်ဘူးလို့လည်းပြောလို့ရတယ်အဲသူကအရွယ်စားကလင်းတစည်းလောက်တော့မကြည့်ဘူးဆိုရင်လင်းတစည်းနီးနီးလောက်လည်းရှိတယ် PTC PTC ကျွန်တော်လင်းနဲ့အရွယ်တူလောက်ရှိတယ်အဲဟုတ်တယ်ဟုတ်တယ်ဒါတွင်းအောင်ကလေကားရောက်တွန်းရတဲ့ဟာမျိုးပေါ့နော်အဲအဲ့လိုဟာမျိုးဆိုတော့အဲဒီကောင်ဒီကိုသူကစစ်တပ်ကတုံးပြတာကကင်းထောက်ဖို့ရယ်ဘုံကျဲတိုက်ခိုက်ဖို့ရယ်ပေါ့နော်အဲ့လိုတုံးကြ CH3 ကိုပေါ့နော်အဲသူ့ကိုဒါတရုတ်ထုတ်ပေါ့တရုတ်ထုတ်2014-15လောက်မှာသူကဆက်နစီဟုတ်တယ်တရုတ်ကနေပြီးတော့အာနိုင်ငံတင်ညွှန်နိုင်ငံစီကိုပို့တယ်ပေါ့နော်ပို့တယ်အဲဥစ္စာကိုဒါဘယ်မှာတည်ရလဲဆိုတော့မေဒီလာရှန်တဲမှာအဲဆက်နစီလုံးကိုထားရတယ်ဆိုပြီးတော့တည်ရအဲကြာလုံးဝပျောက်နေတဲ့ဟာဖြစ်နေတာပေါ့နော်ပျောက်နေတာဖြစ်နေအခုတော့ဒါဒီဒီဥစ္စာဆိုတော့တည်ကြသွားပြီပေါ့နော်တည်ကြသွားပြီဒါ CH3 ကိုတုံးတယ်ပေါ့နော်ပြီးတော့ကျတော့ဒီကောင်းနေကိုတုံးတဲ့အခါမှာကျွန်တော်တလန်ဟိဘက်ကအဖွဲ့အတွက်
เออตะเกียงนั้นပြောရင်တော့ဟိုဒါလေးအတက်စရာတရင်လို့ပြောလို့ရတယ်ဘာလို့ဒီကောင်လေးကအနေများတယ်ထင်ပါတယ်ဟုတ်တယ်ဟုတ်တယ်သူကဒီတာမန်ကျွန်တော်တို့ဒါစစ်တပ်ကတရင်နေမှာတုံးနေတဲ့ drone တက်ကြီးတယ်ဒီအကြီးရွေပြီးပေါ့နော်အကြီးအခုကချင်ဘက်မှာဆိုလေဒါသူတို့တုံးနေကြတယ်ဟုတ်တယ်အဲ့ကောင်တွေကိုလေဘွားနေမစင်းခိုင်းဘူးဟုတ်မစင်းခိုင်းဘာဖြစ်လို့ဆိုတော့ဒါကောင်းငွေမျက်လုံးဆိုတဲ့ပုံစံမျိုးနဲ့သူတို့ထားထားတယ်ဘယ်နေရာနေဘာပြစ်တယ်လဲဘယ်နေရာနေဘာလုပ်တယ်လဲအဲ့လိုမျိုးသိအောင်ဒီတော့လုံးဝဟိုအလှည့်ချနေပါတော့ဒီကောင်အားကုန်လုံးဆင်းမဲ့ဆိုနောက်တစ်စီးတက်အဲအဲ့လိုပုံစံမျိုးပေါ့နော်ဟုတ်ကဲ့အတိုင်းထားတာဆိုတော့တကယ်ပြောရင်ကျွန်တော်တို့တွေ့တာတော့ဒါလည်းအတားစီးတစ်ခုဟုတ်တယ်အတားစီးတစ်ခုပြီးရင်သူကသူ့မှာဒါခုနလို guide ဘုံနေပါတယ်ပေါ့နော်ပြီးရင်ခုနလို ညဘက်ကြည့်လို့ရအောင်ညကြည့်ကင်မရာတွေပါတယ်ပြီးရင်အပူလိုင်းနဲ့ရှာလိုက်ဟာတွေပါတယ်ပေါ့နော်အဲ့လိုမျိုးဟာတွေလေဆာတွေပေါ့နော်အဲ့ဒါမျိုးတွေလည်းပါတာဖြစ်တဲ့အတွက်ကျောင်းတော်လိုင်းတစ်ဖွဲ့အတွက်တော့အဲဒီကောင်ကတကယ်ပြောရင်တော့အဲကင်းထောက်ပဲဖြစ်ဖြစ်ဘုံကျဲတာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်အနေများတဲ့កောင်မျိုးပေါ့เนาะအဲ့လိုកောင်မျိုးအခုပြတ်ကြွားတာအဲတကယ်တမ်းပြောရင်ဒါဟိုတန်ဃာတော်တွေကိုစော်ကားလို့ဝိလိုက်နေတာဒီកောင်နေဝိလိုက်နေတာတခုတခုတိုင်ပတ်နေကြတာပေါ့เนาะအဲပြောကြဒီកောင်နေဆိုရင်ဒါတရုတ်လုတ်ပေါ့เนาะတရုတ်လုတ်အဲပြီးရင်တခြားရုရှားလုတ်တွေပါလေသူတို့သုံးနေတာတော့ရှိလာပြီပေါ့เนาะဒါ၄မျိုးရှိတဲ့အထင်မှာ CH3 CH4 Skylab တို့ပါတော့အဲအဲ့လိုဟာမျိုးတွေသူတို့သုံးလာကြသုံးလာကြတော့အခုနောက်ပိုင်းမှာဆိုရင်ပို့ပြီးတော့တင်းတင်းကျပ်ကျပ်သုံးလို့ရအောင်ဆိုတာဒီCH4 ဆိုရင်သူဒီနိုင်ငံတွင်းမှာကိုပဲထုတ်လို့ရအောင်သူတို့လုပ်နေပြီပေါ့။အဲလုပ်နေပြီ။အဲ့တော့အဲ့ကောင်တွေမှာဆိုရင်သူအပူလိုင်းရှာတဲ့ဟာတွေပါတယ်။ဟုတ်ပါတော့ကျွန်တော်တို့တော်တော်များများကျွန်တော်တော်လိုင်းတက်ခွဲတွေကိုသိစေခြင်းတဲ့ဟာတွေလည်းကျွန်တော်ရှာဖွေနေတွေ့ရတယ်ပေါ့နော်။ဟုတ်ကဲ့။အဓိကတော့အပူလိုင်းနဲ့ရှာတာဖြစ်တယ်။ပြီးရင်ညဘက်မှာကြည့်တဲ့ကင်မရာတွေကပါတယ်ဆိုတော့ညဘက်မှာတကယ်လို့သွားလာလှုပ်ရှားနေတဲ့ဟာကိုဒီကောင်ကောင်းကောင်းမွန်မြင်နိုင်တယ်။လူရဲ့ခန္ဓာကအပူထွက်တာပေါ့။ကျွန်တော်ဒါတက်ရှိတက်တော့အပူထွက်တာ။အဲ့အပူလိုင်းကိုသူကခြေအားခံပြီးတော့လက်ကြည့်တာကို။အဲ့ကျအဲ့ဟာတွေကိုကာကွယ်ဖို့ဘယ်လိုလုပ်မလဲပေါ့နော်။အဲ့ကျတော့အဲကျွန်တော်ဒီအပူလိုင်းကိုဒီကာကွယ်ပေးတဲ့ဒီ jacket တွေလည်းရှိတယ်။ပြီးရင်စောင်းတွေလည်းရှိတယ်။ပြီးရင် emergency ဒီခြုံလို့ရတယ်ဆိုတော့စောင်းတွေခြုံတွေရှိတယ်ပေါ့နော်။အဲ့မှာသူကအဲ့အပူဆုပ်ပေးတဲ့ဟာမျိုးပါဟုတ်ဟုတ်ပြီးရင်အဲ့ဟိုပါပေါ့ဒီခဲပြားလိုမျိုးလေးညာသေးတိလားအဲ့လိုချုပ်မိုးကားတွေမှာဆိုပါတယ်အဲကျွန်တော်တို့ဆိုအများအားပြောတယ်အဲ့လိုမိုးကားမျိုးတွေနဲ့စကန်းဆောက်တဲ့ခါတွေမှာသုံးလို့ရတယ်ပေါ့နော်အဓိကတော့အဲ့ဟာကာထားတာဖြစ်တဲ့အတွက်အပွားနေပြီးတော့ဒီအပူလိုင်းနဲ့ရှာဖွေလို့မရဘူးပေါ့နော်အဲ့ပြီးရင်ဒီကောင်နေနဲ့လိုက်ပြီးဆိုတဲ့ခါကျရင်လေသူကပြစ်စီကျင်တာတော့သူကခွဲပြီးတော့ပြေးစီကျင်တာပေါ့အဆုလိုက်ပြုံလိုက်တနေရာတည်းကိုပြေးတာမျိုးမဟုတ်ဘဲနဲ့လူစုခွဲပြီးတော့တနေရာစီပြေးတာမျိုးပေါ့အဲ့ဒါမျိုးဆိုဘယ်ကိုလိုက်ရမလဲဆိုတဲ့ဟာမျိုးသူကခက်ခဲတယ်ပေါ့နော်သူ့ရဲ့ guide ဘုံကလည်းအဲ့လိုမျိုးပုံစံမျိုးဆိုအာယုံများတယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်တော့ကျွန်တော်တွေကအဓိကတော့အဲ့လိုခြုံနေတွေကိုဒါကျွန်တော်လွယ်လွယ်ကူကူဝယ်လို့ရတဲ့နေရာတွေရှိတယ်အဲဆောင်းတွေရှိတယ်ပေါ့နော်အဲ့ဒါမျိုးတွေကိုကျွန်တော်အခုချိန်မှာသုံးသင့်တယ်ဆောင်းသင့်တယ်ပြီးရင်တစ်ထပ်မရနှစ်ထပ်ဗျာပြောပြသိအောင်အဲ့လိုမျိုးပုံစံမျိုးလုပ်သင့်တယ်ပြီးတော့မှန်နေရှိတဲ့အောက်မှာဆိုရင်လည်းသူကမှန်ကလည်းအပူကားတယ်ပေါ့နော်အဲကားတယ်ဒါပေမဲ့အဲ့မှန်ကိုတော့လူကသွားမထီထားနဲ့ပေါ့နော်သူ့သားနဲ့သွားမထီထားနဲ့အဲ့ဆိုအဲ့လူရဲ့အပူလဲအဲ့မှန်မှာကုဆယ်ဟိုကောင်ဒါအာယုံခံလို့ရတယ်ပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးမဖြစ်အောင်တော့ဒါလုံးဝမရှိဆိုမှန်နေနဲ့လည်းရှိမှန်နေရှိတဲ့နေရာမှန်နေစင်ပြေတဲ့နေရာမျိုးမှာဆိုလည်းဒါဖမ်းလို့မမိဘူးပေါ့နော်ဒါအခြေခံလို့မမိဘူးဒါတော့ကျွန်တော်တို့ဒါလိုက်ရှာရင်းနဲ့ဘူသူဒအနေနဲ့သိရတဲ့ဟာပေါ့နော်ဘလိုပဲဖြစ်ဖြစ်ဒီကောင်တွေကအမှန်တမ်းပြောရင်တော့အဲဒီ CH3 တွေ CH4 တွေကိုတွေ့တွေ့ကြကြတုံးလာဖို့ရှိတယ်ဗောနော်အဲသူတို့တက်ကဒီတာမန် drone နေထက်ဆိုင်ရင်သူကဒီအကွာဝေးအားဖြင့်လဲအဝေးပြန်နိုင်တယ်ပြီးအမြင့်ပေလဲအများကြီးရတယ်ပြီးတော့ကြတော့လေပေါ်မှာလဲအကြာကြီးနေနိုင်တယ်ချို့ဒါဒီ UAV တွေဆိုရင်သူကအဲနိုင်တော်တော်ကြာကြာဗောနော်ရပိုင်းလောက်ထိအဲတရက်ဒါမှမဟုတ်လဲ24နိုင်အဲအဲ့လိုပုံစံမျိုးတွေနေနိုင်တဲ့အဆင့်မျိုးတွေဖြစ်အောင်သူတို့လှုပ်ဆောင်နေကြတယ်ဗောနော်အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ဒီသတင်းကကျွန်တော်တို့သတင်းကောင်းသတင်းကောင်းလင်းလို့လည်းပြောလို့ရတယ်လင်းမို့လို့ပြောလို့ရတယ်ပေါ့နော်ဘလိုပဲဖြစ်ဖြစ်ဒီကောင်းနေသတင်းဖုံးထားတယ်ပေါ့နော်အဲ့ဒါအောင်မှဆရာကြီးလာရအောင်လိုက်စုံစမ်းပေးရအတွက်လည်းအရန်ကျေးဇူးတင်တယ်ပေါ့နော်ပြီးတော့တရုတ်စာကိုဖော်ထုတ်ပေးရအတွက်လည်းကျေးဇူးတင်တယ်အဲ17စီးသူတို့ရှိတယ်ပေါ့နော်ရှိတယ်ဒါပေမဲ့အခုဆိုရင်ဒါပြတ်ကြတာ2စီးလောက်တော့ရှိနေပြီပေါ့နော်ထတ်ထုတ်တာကြီးလည်းရှိအောင်မယ်ဆိုရင်ဆိုပေမဲ့ပေါ့နော်အဲသူတို့ကထတ်ထုတ်တယ်ဆိုတဲ့အပိုင်းမှာသူကဘယ်လိုပြောမလဲဆရာကြီးကတူပပြီးတော့ထုတ်တာဟုတ်တယ်အဲထုတ်တာထုတ်တာဆိုတော့ဒီအတင့်ဝယ်တဲ့ဟာတော့ quality ကမကောင်းအဲမကောင်းမကောင်းတော့ကြတော့အဲ့ဟာတွေကောင်းကောင်းမကောင်းကောင်းသူတို့ထုတ်နိုင်နေသေးရဲ့ဆိုတာလည်းကျွန်တော်တက်ဖွဲ့တွေသိတဲ့ ਨੇ အဲ့လိုနေရာမျိုးတွေလည်းတိုက်ခိုက်သိမ်းပိုက်နိုင်ဖို့လိုသလိုအဲ့ဟာတွေနဲ့တိုက်ခိုက်လာပြီဆိုရင်လည်းကျွန်တော်ဒါကာကွယ်ရမယ့်နည်းလမ်းမျိုးတွေသိထားသင့်တယ်ပေါ့နော်အဲ့တော့ပြောပြီးတဲ့ဒါခုနလိုစုံစမ်းပေးရတဲ့လည်းဆရာကြီးကိုကျေးဇူးတင်တယ်ပေါ့နော်အဲ့တော့ပတ်သက်ပြီးတော့ဒါအမှတ်တရအနေနဲ့ပေါ့နော်ဆရာကြီးဒီဟာလေးမစခင်မှာပြောထားရှိရပေါ့နော်ဗာလေဟိုတိန်ကြမင်းကောင်တိန်ကြမင်းကောင်အကြောင်းလေးလည်းနည်းနည်းပြောပြပေးဦးပေါ့နော်။ဒါကျွန်တော်ဒီနေ့ကပျော်စရာဆိုတော့ဗျာပြရမလားနည်းနည်းရည်စရာလေးနည်းနည်းပြောပြပေးဦး။အရင်တော့ကျွန်တော်ဒီ channel ဟိုးအရင်တော့ဘိုးကြီးကကျွန်တော်ကလေးဘွားတော့ဒီ channel လေးကို PC 7နေပဲတုံးတာဟုတ် PC 7ဒီပိ
pilot တွေပါနီးပြဆရာတွေဆိုလဲအရန်ကျွမ်းတော့ကျွမ်းတော့ခုနလိုစောက်ထိုးမောင်းပြီးတော့ဒီကိုင်းရှမ်းနယ်လေကိုင်းရဲ့ဟိုဘက်ထိတ်ဒီဘက်ထိတ်ပေါ့အဲ့လိုစကေးပြတော့စကေးပြတော့ဟောဒါဟိုဒါပေမဲ့ပြတ်ကြပြီးတော့တည်သွားတာပါပဲအဲ့လိုမျိုးပေါ့အဲ့တုန်းကတော့အဲ့ခစ်တွေတော့တော့ဒီ PC 7 jet ခစ်မဟုတ်သေးဘူးပေါ့နော် jet တွေပါလေတိတ်မရှိသေးတော့ PC 7ပဲဒီတိုက်ပွဲဝင်တာပေါ့အဲ့ကျွန်တော်ဒီဟိုအကူအသည့်တယောက်ဟိုဟာစီနီယာပြောပြတာပေါ့ပြောပြတော့ဒီမဲတဘောတိုက်ပွဲပေါ့မဲတဘောတိုက်ပွဲမှာဒီ PC 7 ਨੇ တက်ပြစ်တာ PC 7ကခုနကတော့အဲ low flying ဆွဲပြီးတော့ပြစ်တာပေါ့ပေ1000ရဲ့အောက်ကိုပြစ်တာပြစ်တဲ့အချိန်မှာဒေါ်လာကြီးတက်ဖွဲ့ပေါ့အဲဒီဒေါ်လာကြီးတက်ဖွဲ့ကနေပြီးတော့ကျွန်တော်တို့ point 5 ਨੇ လက်ဆက်ထိုးပြီးတော့ wine ပြစ်တာကျွန်တော်ပြစ်တာဟမ် wine ပြစ်တော့ဒီ PC 7ပိုက်တော့ကြောက်ပြီးတော့ဟိုအသေးအံဆွဲတက်သွားကြောက်တယ်ဆိုဘယ်လောက်ထိကြောက်လဲဆိုတော့သူကခုနဟိုချီးတွေသေးတွေပါထွက်ကြတယ်ဒီတော့အဲ့လောက်ထိကြောက်မောင်းနေနဲ့မောင်းနေနဲ့ကြောက်နှံ့ပြီးတော့အဲ့လိုမျိုးအပေါ်ဆွဲတင်ပြီးတော့အဲ့မှာချီးတွေသေးတွေပါထွက်ကြပြီးတော့အခုဒီဘယ်လိုပြောမလဲ level 3-4,000 လောက်ရောက်သွားတဲ့အချိန်ကျတော့ဒီတိန်နေပေါ့တိန်ရဲ့တဘောကကျွန်တော်တို့ level ဘယ်လောက်မှာလဲဆိုပေ1500တော့ပေ2000လို့ဆိုအဲ့မှာနည်းနည်းတိန်ရအစုအစုဆုပ်လိုက်လေးပေါ့အဲ့မှာအဲ့ဆိုသူကတိုင်ရဲ့အထက်ကောက်တောင်အောက်ကနေသွားနေနေကြော်လန့်နေဆွဲတက်သွားဆွဲတက်သွားတာ3-4,000ထိရောက်သွားပြီးတော့သူ့ရဲ့ဟိုအောက်မှာကြော်တိန်နေဖြစ်သွားတိန်နေဖြစ်တော့အောက်ကတက်ကြီးကိုမမြင်ရတော့မမြင်ရတော့မမြင်ရဘူးမမြင်ရပေမဲ့ဒါပေမဲ့သူကအဲ့မှာရှိသမျှ PC 7ရှိသမျှခုနဘုံးလေးပါလေဘုံးလုံးဖြုတ်ချပလိုက်တာဖြစ်တယ်လို့ဖြုတ်ချတယ်ဖြစ်တယ်လို့ဖြုတ်ချပလိုက်တာကိုလူလာသူ့လူလာဟုတ်မသိဘူးပေါ့နော်အဲ့လိုအရင်တော့ကတိုက်ပွဲတွေမှာဆိုရင်ခုနဟိုအာမေအဖွဲ့တွေကလေချောင်းပစ်ကူလာမှာတော့ကြောက်တာလေဩလေအလားနဲ့ပြောလဲမရဘူးအဲ့အတက်ကနေပြီးတော့လေချောင်းပစ်ကူတွေလွတ်လွတ်တာဒါပေမဲ့လေချောင်းပစ်ကူဒါလည်းကို့အောက်ကလူတွေပဲပြစ်ပြချတော့သူကလေချောင်းပစ်ကူလာမအောင်ရမ်းကြောက်တာအခုဆိုပူဆိုလေချောင်းပစ်ကူလာရင်ကို့လူတွေပေါ့ဘုံကျဲချချလောက်ပေါ့ခုနအဲ့ပိုက်လောကခုနတို့အဲသူကပေ3-4,000ကျတော့ဟိုမမြင်ရတော့အောက်ကတိုက်ကက်ကိုမမြင်ရဘဲနဲ့တိန်နေနဲ့ क्वे နေတဲ့ဟာကိုအလုံးဖြုတ်ချတယ်ဖြုတ်ချသူတာဝန်ကြီးဖြုတ်ချပြီးတော့အမ်ပြန်လာတာပြန်လာတဲ့အချိန်မှာဒီမှာသူ့ဒီအုတ်ခြေတို့ပါတော့လေးဆက်တက်ပြီးတော့ရက်တဲ့အချိန်မှာခုနအင်ဂျင်တို့ air frame တို့ပေါ့အဲ့လိုရဲဘော်တွေကဒီကနုပ်ပြီးဖွင့်လိုက်တာဖွင့်လိုက်တော့အချီစော်သေးစော်တွေကလာပြီးတော့သူ့ I don't know PC 7နေရာကောဆိုင်ကသူကရဲကောင်တို့ပေးထားတာရဲကောင်ဥမာကျွန်တော်တို့ရဲကောင် 1 ရဲကောင် 2 ရဲကောင် 3 ပေါ့အဲ့အုတ်စီနီယာအလိုက်အဲ့လိုကောဆိုင်ကရဲကောင်ဆိုပြီးတော့ပေးထားတာဒီခုနချီတွေသေးတွေထွက်ကြတယ်ပိုက်လို့ကျွန်တော်နာမည်ဝိုင်းပေးကြတာသူတိန်ကြမင်းခေါင်ဆိုပြီးရဲကောင်တို့ရဲကောင် 1 2 3မပေးဘဲနဲ့သူကောဆိုင်ကတိန်ကြမင်းခေါင်ဆိုပြီးပေးလိုက်တိန်ကြားတဲ့နေတည်းတိန်ကြားတဲ့နေပြီးသူဘုံနေပြီးသူကဖြစ်ပြီးတော့အမတ်တရားပါခုနချီတွေသေးတွေထွက်ကြတယ်အမတ်တရားနဲ့သူတိန်ကြမင်းခေါင်တိန်ကြမင်းခေါင်နဲ့နာမည်ပေးတာပေါ့အဲ့နာမည်ပေးတာဆိုရင်အခုကျွန်တော်လေတက်ကထွက်သွားတဲ့ဘိုးကျုံလှညွန့်လို့ level ဆိုရင်ဒါသူတို့ကမိခဲ့တယ်ပေါ့နော်ဘိုးကျုံလှညွန့်လို့တို့တော့အထိတည်တယ်ပေါ့နောက်လူတွေကတော့ဒီတိန်ကြားမင်းကောက်ဆိုရဲတမန်ရာဆိုရင်မသိဘူးပေါ့လေအာသာလေးကြုံခဲ့တာအဲ့တော့ဒါစစ်တက်ကအဲ့လိုပေါ့ဟိုခေါင်းစဉ်နေနာမည်တွေပေးတယ်ဆိုတိုင်းလဲပေါ့နော်အရန်နေတော်လုံးတက်လုံးလို့ထက်လုံးလို့မဟုတ်ဘူးပေါ့နော်ဆောက်တလွဲတွေလုံးခဲ့တယ်တိန်လေးလို့တက်လေထဲမှာအဲ့လိုမျိုးနာမည်ပြောင်းနေတန်းတန်းတက်ပြီးတော့တန်းပေးတာပေါ့တရားမင်းကောင်တို့တို့တချို့ကြော်လဲနာမည်ပြောင်းနေပဲဥပဒေရုပ်ကိုကြည့်ပြီးတော့ခုနတို့ညောင်းနေတူလို့ရှင့်အမြောက်ကြီးတို့အဲ့လိုမျိုးတွေပေးတာပေါ့အဲ့လိုမျိုးတွေကြုံနေအေးပါအေးပါဒါကတော့ဒါအမှတ်တရတွေပေါ့နော်ပြီးတော့ကြတော့ဒါခုနလိုပေါ့ဖြစ်တယ်လို့လှုပ်သွားတဲ့လှုပ်ရက်တွေဖြစ်ရက်တွေအများကြီးရှိတော့တို့အချင်းချင်းတော့ပြန်ကြောက်နေရတယ်ဆိုတော့လေတက်ချောင်းပေါ့နော်ပြီးတော့ကြောက်ဒါ CHO ကြောင်းရတယ်ဒါကြောင်းဒါခုနလိုပေါ့နော်တရားသလောက်ဆရာကြီးစုံစမ်းပေးရတဲ့ကျေးဇူးတင်တယ်ပြီးတော့အခုလိုမျိုးပေါ့နော်ဒါတကယ်တမ်းပြောရင်တော့ဒါကြောင်းတက်ဒီနေ့ကလည်းမင်္ဂလာပဲပေါ့နော်ဒီလိုမျိုးများများဖြစ်ပါစေလို့လည်းကျွန်တော်ဆုတောင်းတယ်ဆရာကြီးလည်းများပြောပို့လို့လည်းပေါ့နော်အစီအမံတွေလည်းထပ်လုပ်ပါပေါ့နော်အဲကြတော့ဒါကြောင်းဒါဆရာကြီးနဲ့ကျွန်တော်နဲ့ပေါ့နော်ဒါပြတ်ကျသွားတဲ့လေနဲ့ပတ်သက်ပြီးတော့ပေါ့နော်စုံစမ်းရသလောက်သိရှိရသလောက်ကိုအခုလိုပြောပြပေးခြင်းဖြစ်ပါတယ်အဲ့တော့နောက်ထပ်သတင်းကောင်းတွေအတွက်လည်းစောင့်မျှော်ပေးကြပါအောင်ဗျအားလုံးပဲကျေးဇူးတင်ပါတယ်